မင်္ဂလာပါရှင်ကျမတို့ဖူအီနေပါဒီဗီယိုမြင့်တန်ကြတဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ရှမ်းပြည်နယ်တောင်ပိုင်းပင်လောင်းမြို့နယ်တီချင်မှာကြောင်မီးသွေးတွင်တူးနေတဲ့အေရင်ကုမ္ပဏီရဲ့မိုင်းတွေးစွန့်ပစ်မြေစာဘုံတောင်ဟာမိုးသက်ထန်စွာရွာသွန်းတဲ့အခါကြေးရွာတွေရဲ့လေယာဉ်နဲ့ခြံတွေနဲ့ပြိုကျလာမှာကိုဒေသခံတွေစိုးရိမ်နေကြပါတယ်အေရင်ကြောင်မီးသွေးမိုင်းကထွက်တဲ့မြေစာတွေဟာစုပုံထားရကနေတောင်ကြီးတစ်ခုလိုမြင့်မာလာပြီးကြေးရွာထက်မြင့်ကမိုးရီမှာတစားတစပြိုကျနေတာကိုလည်းအနည်းဆုံးရွာတွေကခံစားနေကြရတယ်လို့ဒေသခံတွေကပြောပါတယ်။မြေစာပုံကတစ်နှစ်ပြီးတစ်နှစ်ပုံမြင့်လာပြီးအရင်နှစ်ကလည်းမြေစာပုံပြိုကျလို့သီးနှံဆိုင်ခင်းတွေအများကြီးပျက်စီးသွားတယ်လို့တီချင်းနယ်ကံအမျိုးသားတဦးကပြောပါတယ်။မြေစာပုံတော်ဟာတိုက်ခွနထက်ကျော်လောက်မြင့်ပြီးတောင်ကြီးအနီးတစ်ဝိုက်ဖြစ်တဲ့တာယာကုန်းလိုင်းခါနဲ့တောင်ပို့လကြေးရွာရဲ့ခြံရလေယာတွေဟာမြေပြုံမှုတွေတဖြည်းဖြည်းပါသွားပြီးစိုက်ပျိုးရေးလုပ်ကိုင်မှုလည်းအနည်းငယ်ရှိနေတာပါတီချစ်ချောင်မီသွေးဆက်ယုံတဲ့အနီးတစ်ဝိုက်မှာရှိတဲ့ကြေးရွာတွေအနေနဲ့ဆက်ယုံကထွက်တဲ့အနံ့ဆိုးတွေအပြင်ရေတွေဆိုရင်လည်းပြာမှုတွေရောထားသလိုမတန်ရှင်းတဲ့ခဲရောင်ရေတွေကိုသုံးဆွဲနေရပြီးကလေးငယ်တွေမှာအရေပြားရာရံပြီးကျန်းမာရေးထိခိုက်မှုတွေလည်းရှိနေတယ်လို့သိရပါတယ်ရှင်ကချင်ပြည်နယ်ဖားကတ်မြို့နယ်ဆိုင်းတောင်ကြေးရွာမှာကျောက်စင်းအယောင်းဝယ်လုတ်ကိုင်းတဲ့အမျိုးသားတဦးကိုစစ်ကောင်စီတပ်ကဖမ်းဆီးသွားတယ်လို့သိရပါဗျ။ဖျားကုန်းရက်ွက်မှာနေထိုင်ပြီးကျောက်စင်းအယောင်းဝယ်လုတ်ကိုင်းတဲ့အမျိုးသားတဦးကို KIA နဲ့ဆက်နွယ်တယ်လို့ဆိုပြီးဇွန်လ25ရက်နေ့ညနေပိုင်းကဖမ်းဆီးသွားတယ်လို့ဒေသခံတွေစီကနေသိရပါဗျ။စစ်ကောင်စီတပ်ကဖမ်းဆီးသွားတဲ့ကိုချစ်ကိုဆိုသူကိုဘယ်နေရာမှာဖမ်းဆီးထားတယ်ဆိုတာမသိရဘူးလို့လည်းသူကဆက်လက်ပြောဆိုပါဗျ။ဇွန်လ21ရက်နေ့ကဖားကတ်မြို့နယ်ဆိုင်းတောင်အမှတ်3ရက်ွက်မှာရှိတဲ့KIO အုပ်ချုပ်ရေးယုံကိုစစ်ကောင်စီတပ်ကဝင်ရောက်စီးနင်းပစ်ခတ်လို့3ဦးသေဆုံးက12ဦးထိခိုက်ဒဏ်ရာရခဲ့ပြီး30ဦးထပ်မံဖမ်းဆီးခံခဲ့ရပါသေးတယ်ရှင်ဂျပန်နိုင်ငံတိုကျိုမြို့မှာအနာသိန်းစစ်ကောင်စီစန့်ကျင်ဆန္ဒပြပွဲတွေကိုဂျပန်ရောက်မြန်မာပြည်သားတွေကနေ့စဉ်ပြုလုပ်နေပါတယ်ဒီသတင်းကိုတော့မောင်တူးပေးပို့ထားပါတယ်ရှင်မြန်မာလွတ်လပ်ရေးနှင့်ဒီမိုကရေစီရေးတိုက်ပွဲတွင်ကြာဆုံးသွားသောယဟန်ရှင်လူကျောင်းသားပြည်သူများအတွက်ဝန်ထဲချင်းအထိတ်မဲ့ဆူတောင်းမြတ်တာပို့တိုက်ရန်ရှစ်စက္ကန့်ငိမ့်ဟုတ်ကဲ့ပါစစ်တပ်အာဏာသိမ်းထားတာကိုစန့်ကျင်ကြောင်းပြတာလူတာအာဏာသိမ်းစစ်ကောင်စီရဲ့မြန်မာပြည်သူလူထုတွေပေါ်လူ့ကွန်ရေးချိုးဖောက်လီဒါတွေကိုပြတာလူတာနဲ့ဂျပန်ပါဝင်နိုင်ငံတကာကလည်းဟိုမိုသိရှိနိုင်မှုစတဲ့ရည်ရွယ်ချက်၃ခုနဲ့တိုကျိုမြို့မှာနေ့စဉ်ဆန္ဒပြနေကြတာလို့ဆိုပါတယ်ကျွန်တော်တို့နေ့စဉ်ဆန္ဒပြပွဲလုပ်နေရတဲ့ဒီရဲ့ချက်၃မျိုးရှိပါတယ်စစ်အုပ်စုရဲ့မကောင်းတဲ့လုပ်ရက်တွေကိုနိုင်ငံတကာကသိရှိအောင်လို့နောက်တစ်ခုကငါတို့တွေမင်းတို့လုပ်ချင်နိုင်လို့လို့မခံဘူးกว่าဆိုတဲ့ပုံစံမျိုးနောက်တစ်ခုကပြည်သူတွေမီးလောင်ပြင်ထဲမှာကြတဲ့မျက်ရည်တွေကိုတစ်သိမ့်တုတ်ပေးဖို့အတွက်ဆန္ဒပြပွဲတွေလုပ်ပေးခြင်းအဖြစ်ပြည်သူတွေကိုအားပေးရာရောက်တယ်လို့ဒီစစ်အုပ်စုကိုလည်းသူတို့ရဲ့လုပ်ရက်တွေကြောင့်ကဘာကတိရှိပြီးတော့သူတို့ရဲ့ဂုံတိတ်ခါညှိုးနှွမ်းစေဖို့အတွက်ဒီလိုဆန္ဒပြပွဲတွေလုပ်စင်ဆက်မပြတ်လုပ်ပြနေဖို့လိုအပ်တယ်ဆိုတဲ့အချက်၃ချက်ကိုရည်ရွယ်ချက်ထားပြီးတော့ကျွန်တော်တို့ဒီတိုင်ဝန်ရှိမှာနေ့စဉ်ဆန္ဒပြပွဲတွေလှုပ်ရှားနေရခြင်းဖြစ်ပါတယ်ဒီလက်မဲကြီးဟာနိုင်ငံခေါင်းဆောင်တွေကိုလုံးချန်ခဲ့တယ်။သူတပည့်ဟာဒီနေ့နိုင်ငံသူနိုင်ငံသားတွေကိုအိမ်နေမီးရှို့အကုန်လူတွေတပ်မလိမ့်ချင်းဖျက်ဆီးနေတယ်။ဒါလေးဟာအကုန်လုံးဟာပြန်ပြီးတာဝန်ယူရမယ်နော်။ဘယ်တော့မှပြည်လို့ပြောဓမ္မဟာအာရမကိုနိုင်ရမယ်။မင်းတို့တွေပြေးမလို့ဘူး။မင်းတို့လည်းရောက်ပြီ။ဒါပါပဲ။အာနာတိတ်လူသားစေအောင်စုအားဆန့်ကျင်ကြ။ဆန့်ကျင်ကြ။အာနာရှိထောက်တိုင်ဝန်ထမ်းများလုံးမရှိလုံးမရှိအမျိုးသားညီညွတ်ရေးအစိုးရအာဝေးရကြဝေးရကြမင်းကောက်ခဲကိုယ်စားလှယ်များရဲ့ CRPH အလားတူပဲမြန်မာတိုင်းနိုင်ငံလုံးကပြည်သူလူထုတွေကလည်းအမှန်တရားဘက်ကနေရပ်တည်ပြီးအာရမဝါဒီစစ်အာဏာရှင်တွေကိုစန့်ကျင်ဆန္ဒပြပွဲတွေပြုလုပ်ကြဖို့တိုကျိုမြို့ကနေတိုက်တွန်းပြောကြားသွားခဲ့ပါသေးတယ်စန့်ကျင်တော်လှန်ဆန္ဒပြတဲ့တပိတ်ပဲနော်အားလုံးဟာထုံဤတူစားပဲကျွန်တော်တို့အနေနဲ့လဲဒါဒီလိုခံစားချက်တွေကိုပြည်သူတဲ့တသားတဲ့တထက်တဲ့လို့သဘောထားပြီးတော့ဒီလိုစန့်ကျင်ပွဲတွေမှာက
ကျွန်တော်တို့ပါဝင်လုပ်နေတာဖြစ်တယ်။ဒါကြောင့်မို့လို့လူတိုင်းကိုယ်စီအသည့်ကိုယ်စီအမှန်တရားနဲ့အမှားဟလာဘယ်သူကမှန်တယ်လဲဘယ်သူကမှားတယ်လဲခွဲခွဲခြားခြားသိဖို့လိုတယ်။ဘယ်သူကိုဝင်ရမလဲဘယ်သူကိုကန့်ကွက်ရမလဲခွဲခွဲခြားခြားသိမြင်ဖို့လိုတယ်။လူတယောက်ဖြစ်လာရင်မှန်မှန်ကန်ကန်နဲ့အဖြူအမဲအမှားအမှန်ကိုဝေဖန်သုံးသပ်ပြီးတော့ဟလာတိတိကျကျပြက်ပြက်သားသားနဲ့ရက်တည်ပြီးတော့ကိုယ်နိုင်ရာတာဝန်လေးတွေကိုအားလုံးပါဝင်ထမ်းဆောင်ကြပါတိုချိုမျိုးကအာနာသိစစ်ကောင်စီတန်ယုံရှိမှာနေ့စဉ်တွားရောက်ဆန့်ကျင်ဆန္ဒပြနေကြတာဖြစ်ပြီးတချို့နေ့ရက်တွေကြတော့လဲမြန်မာစစ်တပ်ဘက်ကနေဘက်လိုက်ရက်တည်နေတဲ့တရုတ်အစိုးရရဲ့တိုချိုတရုတ်တန်ယုံရှိမှာတွားရောက်ဆန္ဒပြနေကြတာဖြစ်ပါတယ်ခင်ဗျာကျွန်တော်မောင်ထူပါအောင်ရမီအောင်ရမီအောင်ကိုအောင်ရမီဒီဗီယိုမြင်သံကြားရင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်ကျမတော့ဖူအီနွယ်ပါ